အားသာဝါသနာရှင်ပြည်သက်များအားလုံးပဲမင်္ဂလာပါဗျာဒီနေ့ပါတော့ကျွန်တော်ကကြာခင်မှာကျင်းပပြုလုပ်တော့မယ် SkyNet ဖလားပိုက်ကျော်ချင်းပြိုင်ပွဲကြီးရဲ့အပါဝင်တဲ့ကစားသမားတွေနဲ့အတူကျွန်တော်ပိုက်ကျော်ချင်းအဖွဲ့ချုပ်ကတာဝန်ရှိသူတွေကိုခေါ်ပြီးတော့ကျွန်တော်အဲ့ပွဲမတိုင်ခင်မှာပွဲကြိုသုံးသက်ချက်လေးတွေနောက်ပြီးတော့ပိုက်ကျော်ချင်းလောကနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုဆွေးနွေးတင်ဆက်ပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့မှာကျွန်တော်ဖိတ်ခေါ်ထားတဲ့ကစားသမားတွေနဲ့စတင်ပြီးတော့မိတ်ဆက်ပေးခြင်းပါတယ်ဒါတော့ဥစော်လင်းမဖြစ်ပါတယ်ကျွန်တော်တို့ပိုက်ကျော်ချင်းမြန်မာနိုင်ငံပိုက်ကျော်ချင်းအဖွဲ့ချုပ်ကအတွင်းမှုတရားဝယ်ဖြစ်ပါတယ်ဟိုအလေကကစားသမားကတော့ကျွန်တော်တို့ရှိန်ဝနာဇော်လို့ခေါ်တဲ့ရှိန်လေးပဲဖြစ်ပါတယ်အစွန်ဆုံးကကစားသမားကတော့ပြည်သက်ကြီးအားလုံးသိကြတဲ့အားထက်လို့ခေါ်တဲ့ဇင်မဲဦးမဲဖြစ်ပါတယ်ကိုရိုးရေအားလုံးပဲမင်္ဂလာပါခင်ဗျမင်္ဂလာပါဟုတ်ကဲ့ပါဒါကျွန်တော်ခုနကပြောခဲ့သလိုပဲပေါ့နော်21ရက်နေ့ကနေပြီးတော့လာမယ့်28ရက်နေ့အတွင်းကျင်းပတော့မယ်အာစကိုင်းနဲ့ဖလားပိုက်ကျော်ချင်းပြိုင်ပွဲကြီးကလည်းစတင်တော့မယ်ဒီပွဲကြီးကိုဒါအကိုတို့လည်းကိုတိုင်ကိုကြဝင်ပြီးတော့ခတ်ရတော့မယ်အဲ့ဒီမှာကျွန်တော်တို့ဒီပြိုင်ပွဲမှာဖြစ်ပေါ်လာမဲ့အကြောင်းအရာတွေပြိုင်ပွဲမတိုင်ခင်ဒါပိုက်ကျော်ချင်းနဲ့ပတ်သက်တဲ့အကြောင်းအရာတချို့ပေးသက်စီတီကိုတီဝင်ရဖို့တော့ပေါ့နော်ကျွန်တော်ကအကိုတို့နဲ့ဆွေးနွေးဖို့အခုလိုပဲဖိတ်ခေါ်လိုက်တာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါပထမအဦးဆုံးအနေနဲ့ကျွန်တော်အကိုတို့နဲ့ဆွေးနွေးခြင်းနဲ့အကြောင်းအရာလေးကတော့အခုလာမယ့်ပြိုင်ပွဲအပေါ်ပေါ့နော်ကိုတို့အားလုံးရဲ့အမြင်လေးပေါ့အခုပြိုင်ပွဲပြုလုပ်ရတဲ့အပေါ်မှာဘယ်လိုအမြင်လေးများရှိလဲဆိုတာလေးအရင်ဆုံးပြောပြပေးပါအောင်အခုပြိုင်ပွဲလုပ်တဲ့အပေါ်မှာဘယ်လိုမြင်လဲဆိုတော့နံပါတ်1ကျွန်တော်တို့ချစ်တဲ့အားကစားနည်းဒီပိုက်ကျော်ချင်းအားကစားနည်းအတွက်ဒီလိုပြိုင်ပွဲကြီးဖြစ်အောင်အဖွဲ့ချုပ်နဲ့စကိုင်းနဲ့ပူပေါင်းဆောင်ရွက်ရတဲ့ပထမဆုံးအချိန်ကျင်းပတဲ့ဟာကိုတော့အတိုင်းမသိဝမ်းသာပါတယ်ဂုံလည်းဂုံယူပါတယ်ဟုတ်ကဲ့ရှင်းလေးအောင်ပြောပြအောင်ဗျဟုတ်ကျွန်တော်ကတော့ဗောနော်ဒီလိုဖွဲ့ကြီးတွေကစားတော့ပြောတာဗောကျွန်တော်ကတော့ကြော်တယ်ကိုယ့်ရဲ့ဆွမ်းဆောင်ရည်ဗောနော်တနင်္ဂနွေလုံးပြတ်သားရမှာဆိုတော့ဝမ်းသာပါတယ်အကောင်းဆုံးနဲ့ကြိုးစားထားပါဗောအထက်လည်းဒီချက်လောက်ပြောပြအောင်ဒီပြိုင်ပွဲဗောနော်အမြင်ကတော့ဟိုဒါဘယ်လိုပြောမလဲဆိုတော့ဒီဟာပြိုင်ပွဲ nation နဲ့တီးတက်အစ်စ်ပေါ့နော် nation နဲ့အစ်စ်ကိုကျင်းပပေးတဲ့အတွက်ဒါနောက်မျိုးဆက်တစ်တည်းလည်းအများကြီးပေါ်ထွက်လာမယ်ဒီပြိုင်ပွဲမှာအခုကျွန်တော်တို့ဒါနီးစနစ်အစ်စ်နဲ့တွားမှာပေါ့နော်ဒီကစားနည်းကိုပြောင်းလိုက်တဲ့အပေါ်မှာလေဒီပထမအဦးဆုံးပြိုင်ပွဲဖြစ်တဲ့အတွက်ကျွန်တော်တို့ဒါဟိုစမ်းသက်တာပေါ့နော်ကျွန်တော်လည်းရင်ခုန်ပြီးတော့အသင်းအားလုံးကလည်းတကယ်ဒိညာသင်းနေပြီပဲဆိုတော့ဟိုအချိုးပြီးတော့ရင်ခုန်နေပါရဲ့ဟုတ်ကဲ့ပါအခုအားထက်ရဲ့စကားနဲ့ဆက်ပြီးတော့တခုတတိယဝါလို့ပါဟုတ်ဟိုကျွန်တော်တို့ national စီကံအစ်စ်ပေါ့နော်ဒီပြိုင်ပွဲမှာဆို15မှတ်ပဲဟုတ်ကဲ့ခတ်မှာဆိုတော့ဒါပထမအဦးဆုံးလားမသိဘူးနော်ဒါကျွန်တော်မြန်မာနိုင်ငံမှာစပြီးအဲ15မှတ်နဲ့ national rule နဲ့ခတ်မယ်ဆိုတာအခုလောလောဆယ်တော့မီဒီယာပေါ်မှာတော့ဒါပထမအဦးဆုံးပေါ့ဟုတ်ကဲ့ပါဒါပေမဲ့အခုနေပြည်တော်မှာတက္ကသိုလ်ဘောင်းဆောင်ပေါ့ဟုတ်ကဲ့မြန်မာပြည်တက္ကသိုလ်ဘောင်းဆောင်ပြိုင်ပွဲမှာတော့စတင်အသုံးပြုနေပြီဗျဟုတ်ကဲ့ပါဟုတ်ဒါကအခုလာမဲ့နောက်လာမဲ့နိုင်ငံတကာပြိုင်ပွဲအားလုံးကဒီ rule တိုင်းဟုတ်ကဲ့အဲစီကံနဲ့ပဲသွားမှာဗျဟုတ်ကဲ့ပါဒါလည်းပေးသက်တွေအတွက်တော့ဒါတည်ထားတင်နေပါတော့အရင်ဆိုရင်ကျွန်တော်ကြည့်နေရတာ21မှတ်ဂိမ်းနေပြီပဲကြည့်ရတော့21မှတ်3လုံးတို့ပေါ့နော်အခုကတော့ဒီနီးစနစ်ကတလုံးစီပဲထိုးမဲ့နီးစနစ်ကိုပြောင်းလိုက်တာပေါ့21မှတ်တို့တလုံးပဲတစ်ဖက်တလုံးစီပဲပေါ့နော်ဟုတ်ကဲ့မှတ်ရလဲတစ်ဖက်ကသင်းကိုပေးထားတယ်နီးစနစ်ပေါ့နော်ဟုတ်ကဲ့ဒါလုံးဝကြီးကြီးမားမားပြောင်းလဲသွားတာပေါ့နော်အရင်တော့ဆို3မှတ်3လုံး3လုံးအဲ့လိုမျိုးသွားတာဆိုတော့ဒါပေးသက်တွေလည်းတည်တင်နေနောက် national rule နဲ့ခတ်ချင်တဲ့အတူတွေအတွက်လည်းဒါကတော့မဖြစ်မနေတည်ထားမှာဟုတ်ကဲ့ခင်ဗျာဟိုနောက်ပြီးတော့ဒါကစားသမားနှစ်ယောက်ကိုကျွန်တော် UTV မေးခြင်းနဲ့မေးပုံလေးပေါ့ဟုတ်ဒီမှာကကျွန်တော်တို့ဦးလက်ရှိပြိုင်ပွဲမှာဖိတ်ခေါ်တာတကယ်ကစားသမားကောင်းနေပြီအသင်းတွေလည်းအသင်းကောင်းနေပြီပဲဆိုတော့မှန်ပါတယ်အဓိကဟိုဂယုဆိုင်ရမယ်စောင့်ကြည့်ရမယ်ပြိုင်ဘက်တွေဘဒူတွေရှိဘဒူတွေကိုအမှတ်ချက်ပေးခြင်းလည်းမသိဘူးပြိုင်ပွဲမှာကျတော့အခုကဟိုဒါတနိုင်ငံလုံးမှာလည်းဒါပေါ့နော်ဘယ်လိုပြောမလဲ selection ပေါ့နော်ရွေးချယ်ပြီးတော့ပေါ့နော်ဒီလက်ရှိလည်းနာမည်ပေါက်နေတဲ့ကစားသမားလေးတွေပေါ့နော်ဒီပရိသတ်အားလုံးကလည်းလက်ခံထားတဲ့လူကစားသမားတွေပဲဒါဒီ6သင်းဆိုပေမဲ့လည်းသိရမလားဒီသင်းမှာအော့အသင်းမပါဘူးဟုတ်ဟို6သင်းလုံးကတကယ်ဟိုဒိတ်ဒိတ်ကျဲတွေပေါ့နော်အဲ့အတွက်ကိုကျွန်တော်တို့ကအသင်းတိုင်းလိုလိုကဟိုပေါ့လို့မရဘူးဒီ6သင်းမှာလည်းဘယ်သင်းကနိုင်တယ်ဘယ်သင်းကမြင့်တယ်ဆိုတာမရှိဘူးဒီနောက်ပြီးတော့ဒီပြောင်းလိုက်တဲ့နီးစနစ်အရာလည်းဟိုအသင်းကအနေမြင့်အရန်ယူမကွာတော့ဘူးပေါ့နော်အမားမခံတော့ဘူးပေါ့ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့အနေနဲ့ကတော့ဒါအသင်းအားလုံးကတော့တကယ်ပြိုင်မဲ့ကောင်းနေပေါ့နော်ဟုတ်ကဲ့ဘူးဆိုင်ရမယ်ပွဲတွေပေါ့ဟုတ်ကဲ့ပါရှင်းလေးရအောင်ဒီအဲ့ပြိုင်ဘက်တွေနဲ့ပတ်သက်ပြီးတော့
ပြောပြပါဦးပြိုင်ပွဲတွေကတော့ဗောနောကိုနာကိုပြောသလိုပဲအတင်းနေရာဒါကောင်းတယ်ဗောနောကလားသမားတွေလည်းကောင်းတယ်အတင်းနေရာကောင်းတယ်ကျွန်တော်တို့တင်းမတော့ပို့လို့မရဘူးဟုတ်ကဲ့ကျွန်တော်တို့ဗောပြင်ဆင်မှုတွေတော့အများကြီးကြိုတင်လုပ်ရမယ်လို့ထင်တယ်အရင်ပြိုင်ပွဲတွေဗောနောအခုအများကြီးလည်းကြိုတင်ပြင်ဆင်မှာထားပါတယ်ဗောနောဟုတ်ကဲ့ training ရှင်းနေတယ်အကိုရင်းနဲ့ training ရှင်းနေတယ်အဲ့လိုမျိုးအများကြီးပဲဒီပွဲမှာပို့ပြီးတော့ဗောစပြီးတော့အဲ15မှာဗောနောအခုပြောင်းသွားတဲ့နေ့စဉ်တိုင်းစကစားရမှာဆိုတော့ပြိုင်ပွဲကဗောဘယ်လိုပုံစံလာမလဲဆိုတော့မကစားဘူးရတော့မတည်သေးဘူးဗောနောရင်လဲရင်ခုန်တယ်ဒီပွဲမှာအရင်တက်ပို့ပြောတော့အများကြီးလုတ်ပြနိုင်ဖို့တော့အဲ့လိုမျိုးညွှန်မှန်းထားတယ်တခြားအသင်းတွေလည်းပို့နော်ဒါကောင်းနေဆိုတော့ကျွန်တော်တို့ခက်ခက်ခဲနဲ့ကျွန်တော်တို့တင်းတင်းချင်းရှင်ပြရမယ်လို့ထင်နေပြဟုတ်ဟုတ်ကဲ့ပါငါအခုလည်းတစ်ချက်လောက်မေးချင်ပါတယ်အခုလက်ရှိပါဝင်တဲ့ပြိုင်ဘက်ဟိုပြိုင်ဘောအသင်းတွေနဲ့ပတ်သက်ပြီးပေါ့နော်အခုရဲ့အမြင်ပေါ့အခုရဲ့ public ကအမြင်ရဆိုရင်ဒီပြိုင်ဘောမှာပိုဆွဲဖို့အတွက်ဘယ်အသင်းကပို့ပြီးအခွင့်အရေးတာနိုင်တယ်လို့ထင်လဲပေါ့နော်ဒီအချိန်မှာတော့မှန်းလို့မရဘူးဗျဟုတ်မှန်းလို့မရဘူးဆိုတာကအားသာနီးမှာသူတို့က3ယောက်တွဲ4ယောက်တွဲ2မျိုးဖြစ်နေအောင်ဟုတ်ပါတယ်2မျိုးမှာတော့4ယောက်တွဲမှာတော့လက်ရှိအာရှချန်ပီယံဖြစ်တဲ့ဒီရှိန်ဝနာဇော်ရှိန်လီအာတစ်ဇင်မင်းဦးပေါ့သူတို့2ယောက်ပါဝင်တဲ့အတင်းကတော့ပြိုင်ပွဲရဲ့ရတရောအတွေ့အကြုံရောစီမင်းစီကန်းနေရောအရာသူကနည်းနည်းလေးအတွေ့အကြုံတော့တားတယ်ဟုတ်ကဲ့ပါဒါပေမဲ့ခြားတင်းနေရတယ်တင်းမှမညံ့ဘူးဒီ6တင်းစလုံးကလေမညံ့ဘူးဆိုတော့သူတို့ကတော့အတွေ့အကြုံလေးပေါ့၄ယောက်တွဲအာသာချက်လေးရှိရယ်ဟုတ်ကဲ့သူတို့နိုင်ငံခြားပြန်လာတယ်ပြန်လာပြီးတော့ရွှေတိသိယူလာတယ်ဟုတ်ယူလာပြီးတော့မှမန္တလေးမှာသူတို့မန္တလေးကပွဲလုပ်တယ်လေ၄ယောက်တွဲပြိုင်ပွဲမှာလည်းသူတို့ရခဲ့တယ်ဆိုတော့သူတို့ကတော့အတွေ့အကြုံတော့တားတယ်၄ယောက်တွဲကိုပြောတာပါ၃ယောက်တွဲကတော့တင်းမပေါ့လို့မရဘူးဗျဟုတ်ပါတယ်၃ယောက်တွဲရဲ့သဘောတဘာဝရကျွန်တော်တို့ကဟိုနောက်တန်းကိုအားထားပြီးတော့ကစားရတာပါဟုတ်ကဲ့အခုဒီမှာရှိတဲ့အခုပြိုင်ပွဲမှာပါဝင်လာမဲ့၃ယောက်တွဲပြိုင်ပွဲမှာပါဝင်လာမဲ့နောက်တန်းတွေဟာဒါပုံမလင်းလင်းပြောရင်ကုန်တလောက်ဖြစ်သွားပြီဒါကြောင့်မလို့တင်းထဲမှာ၂ယောက်မဖြစ်ရအောင်လို့ကျွန်တော်တို့အနေနဲ့အတတ်နိုင်ဆုံးပေါ့နော်ဟုတ်ကဲ့ပါဟိုဟိုတေချာလေးကြည့်ကောင်းအောင်ဆိုပြီးစီစဉ်ပေးထားတာပါဟုတ်ကဲ့ပါဒါဆိုရင်ဟိုအခု၃ရက်တော့ပြန်ပွဲမှာဝင်မဲ့6တင်းမှာလုံးဝမြန်မာနိုင်ငံရဲ့အကောင်းဆုံးနောက်တန်းလေးပါဟုတ်ကဲ့ဟုတ်ဟုတ်ဒါကလည်းဒါ၃ရက်တော့ပြန်ပွဲတွေမှာဆိုရင်တော့ဝါသနာရှင်တွေရောပြည်သက်တွေရောတော့မြန်မာသိကြပါတယ်သိကြပါတော့နောက်ထင်းရတာအရေးကြီးဆုံးပဲနော်ဟိုနောက်ဆုံးပြောရလို့ရှိရင်ကျွန်တော် service နဲ့အမှတ်ယူနိုင်တဲ့အတင်းကတာတာပဲနော်ဟုတ်ကဲ့ပါအာဆက်ပြီးတော့ကိုတော်လေးကိုပဲတက်ဆက်တဲ့ဆက်မေးခြင်းပါတယ်အခုလည်းဒါကျွန်တော်တို့ဒီပြိုင်ပွဲကအဖွဲ့ချုပ်ရဲ့ပထမအဦးဆုံးခြေလှမ်းကျွန်တော်တို့ Skynet ရဲ့ပထမအဦးဆုံးခြေလှမ်းပေါ့နော်အဲ့ဒါပိုက်ကျော်ခြင်းနဲ့ပတ်သက်ပြီးတော့ဟုတ်ကဲ့အဖွဲ့ချုပ်အနေနဲ့ဒါပြီးွားလို့ရှိရင်ရောပိုက်ကျော်ခြင်းအတွက်ဘယ်လိုအနာဂတ်အစီအစဉ်တွေချမှတ်ထားလဲပေါ့နော်အကြံဉာဏ်လေးပေါ့အကုန်လုံးစီစဉ်ကားပေါ့တော့ရှိလို့ရှိရင်ပြောပြပေးပါဦးဟုတ်ဟုတ်အခုဒီပြိုင်ပွဲကနေရလာမဲ့အကျိုးမြတ်ကတော့ပတ်စံမဟုတ်ပါဘူးဟုတ်ကဲ့ကျွန်တော်တို့အတွက်အတွေ့အကြုံပါဟုတ်ကဲ့ကစားသမားတွေရဲ့အခွင့်အလမ်းတွေပွင့်လန်းလာမယ်လို့ကျွန်တော်ညွှန်မှန်းထားပါတယ်ဟုတ်ကဲ့ပါဗျာမဖြစ်လာမယ်လို့လည်းတထစ်ချာယုံကြည်ထားပါတယ်ဟုတ်ကဲ့ပါနောက်ထပ်ပြိုင်ပွဲတွေဒီကနေ့ကျွန်တော်တို့ပူပေါင်းပြီးဆက်လုပ်မယ်ဆိုရင်ဟုတ်ဒီပြိုင်ပွဲမှာမပါရတဲ့ကစားသမားတွေကလည်းစိတ်ပါဝင်စားလာမယ်ဟုတ်ကဲ့ပါပြီးတော့နောက်မှာဒီထက်အသင်းတွေများပြီးတော့တနိုင်ငံလုံးအတိုင်းအတာနဲ့ကျင်းပနိုင်တဲ့အဆင့်ကိုရောက်လာမယ်ပြီးရင်စီးပွားရေးလုပ်ငန်းရှင်တွေကဟိုစီးပွားရေးလုပ်ငန်းရှင်တွေကဒီကစားသမားတွေပုံမှာစိတ်ဝင်စားပြီးတော့မှကြော်ညာလေးရိုက်ချင်တာပဲဖြစ်ဖြစ်စပွန်ဆာလေးပေးချင်တာပဲဖြစ်ဖြစ်အခွင့်အလမ်းလေးတွေပေါ်လာမယ်လို့တော့ကျွန်တော်ကမြင်ပါတယ်ဗျဟုတ်ကဲ့ပါဗျဒါတော်တော်လေးကိုဒါကစားသမားတွေအတွက်အဓိကတော့ကစားသမားတွေအတွက်ပါနော်ကစားသမားတွေအတွက်ပါအခွင့်အရေးဟုတ်ကဲ့ကောင်းလာမှာပါဟုတ်ကဲ့ပါကစားသမားရဲ့အခွင့်အရေးပေါ်ပေါ်မှာပဲဟိုဘယ်လိုပြောနိုင်ငံတကာကိုသွားလို့ရမှာပါတိုင်းဝဲကစားသမားတွေများပေါ်ဖို့အရေးကြီးတာပါနော်ပေါ်လာမယ်လို့လည်းကျွန်တော်ယူဆပါတယ်ဟုတ်ကဲ့ပါဟိုဟာဒါရှိန်လေးနဲ့အထက်ကတော့အဓိကအခုကျွန်တော်ဆက်မိမ့်မဲ့မိကုံအတွက်ဆိုရင်တော့ပို့ပြီးတော့ဟိုဟာဖြစ်မယ်တဲ့တွေ့အခုလက်ရှိကျွန်တော်တို့ရှိမှာကအခုလို National ပြိုင်ပွဲတွေကအရန်ရှားတယ်ပေါ့နော်ဟုတ်အပြင်မှာကြေးစားပွဲတွေကတော့အများကြီးပဲအများကြီးပါဟုတ်ကြေးစားပွဲခတ်တဲ့လူတွေကအရန်များတယ်ဟုတ်တယ်အဲ့တော့ဒါနှစ်ယောက်လုံးကကြေးစားပွဲရော National ပွဲတွေရောအတွေ့အကြုံရှိရလူဆိုတော့အဲ့နှစ်ခုကြားမှာကွာခြားချက်လေးတွေနောက်အားနည်းချက်အားသာချက်လေးတွေအဲ့ဒါလေးတွေကိုပြီးသက်တွေသိအောင်တစ်ချက်လောက်ပြောပြပေးပါဦးကွာကြချက်ဆိုတာကတော့ဟိုဟိုဘယ်လိုပြောမလဲရှိတယ်ပေါ့နော်ဟုတ်ဟိုပြိုင်ပွဲဆိုတာ National ပွဲပြိုင်ပွဲလုပ်လိုက်ပြီဆိုလို့ရှိရင်ဒါဘယ်လိုပြောမလဲကြေးစားဘက်ကနည်းနည်းလေးဝင်ပြီးတော့အားဖြစ်ပြီးအားနေတယ်ပေါ့နော် National ပြိုင်ပွဲလုပ်လိုက်မယ်ဆိုလို့ရှိရင်ဟိုကြေးစားဘက်ကနေပြီးတော့အပြင်ကြေးစားလောကပေါ့နော်အခုနာမည်ကြီးနဲ့တော်တော်ကောင်းတဲ့ကစားသမားတွေရှိပါတယ်ဒါပေမဲ့ကြေးစားဒါပေမဲ့ National ပြိုင်ပွဲလို့ကျင်းပလိုက်တဲ့ပုံမှာကြေးစားတွေကဟိုဒီ National စီမင်းရဖက်နဲ့ဝက်ခတ်တာတို့ပေါ့နော်ငါးဘိန်နဲ့လမ်းမအလေစီတို့စားပိတ်တို့ပါတို့ဒီຢာလေးတွေကိုတိုးဖို့နည်းနည်းလေးခတ်တယ်ပေါ့နော်ကွာကြက်ချက်လေးရတော့အခြေခံလေးတွေနည်းနည်းကွာတယ်နောက်ပြီးတော့ဟိုခြေစားပွဲကိုကြာတော့ National သမားတွေက
တိုးတယ်အခုနောက်ပိုင်းဆိုလို့ရှင်ကြီးစားပက္ကူနေရှင်နေတမားရေတိုးတိုးလာတယ်ပေါ့နော်ဟုတ်ကဲ့ပါနည်းနည်းနေရာယူလာတယ်ပေါ့ပြောမှာကြီးစားဘက်ကကြတော့နေရှင်နေဘက်ကိုနေရာနဲ့တိတ်မယူလာဘူးဟုတ်ကဲ့ပါအဲ့အတွက်ကိုဟိုနောက်ဖြစ်နိုင်လို့ရှင်ပေါ့နော်ဒီနေရှင်နေစီးမြင်းလေးနဲ့ပေါ့ဟိုကြီးစားပွဲပဲဖြစ်ဖြစ်ပေါ့နော်နှစ်မျိုးနှစ်ဖက်အဲ့လိုမျိုးလေးပေါ့ခြားချပြီးတော့ပြိုင်ပွဲလေးတွေပေါ့နော်အခုမှငါးပြည်နှစ်လက်မှစီးမြင်းလေးကိုကျေးစားပြိုင်ပွဲလေးလုပ်မယ်ပြီးရမလားဟောဟိုအလဲစီးတို့စားပစ်လေးနည်းနည်းဒုက္ခရောက်တယ်ဆိုနောက်စီးတို့လေးနဲ့ငါးပေနှစ်လက်မောက်ဘလို့ကျေးစားတွေကိုကမ်းလမ်းမလဲအဲ့လိုမျိုးပြိုင်ပွဲလေးပေါ့နော်အဲ့လိုမျိုးသူမြကိုမြပွဲမျိုးလေးနဲ့တစ်ဖြည်းတစ်ဖြည်းဆွဲခေါ်လာမယ်ဆိုလို့ရှိရင်ကျေးစားနဲ့နေရှင်နေဆိုတာတိတ်မကွဲတော့ဟုတ်ကဲ့ပါဥပမာဆိုရိုးရားနိုင်ငံဆိုလို့ရှိရင်ဒါကျေးစားနဲ့နေရှင်နေကမကွဲဘူးဟုတ်ကဲ့ကျေးစားလဲငါးပေနှစ်လက်မောက်ပိုက်ပဲဟုတ်ကဲ့ဟိုနေရှင်နေလဲငါးပေနှစ်လက်မောက်ပိုက်ပဲအမြဲတမ်းဆိုတော့သူကသူလေရွေးစင်ဖြစ်ဖို့အမြဲတမ်းနီးကပ်တယ်နေရှင်နဲ့လေရွေးစင်ဖြစ်ဖို့အတိုင်းမှာဟုတ်ကဲ့ဘယ်ကစားသမားခေါ်ဆော့ဆော့လေရွေးစင်တန်းအောင်မှီတယ်အဲ့လိုဖြစ်ရင်ဘာလို့လဲဆိုတော့သူကဟိုဖနက်စီးဆော့တယ်ကြီးစားမှာဆိုလေတနိုင်ငံလုံးကအဲ့လိုမျိုးပေါ့နော်နေရှင်နဲ့ဆိုလို့ရှိရင်လည်းဖနက်စီးဆော့တယ်သူတို့မှာငါးပေနှစ်လက်မှာတနိုင်ငံလုံးကြီးစားခက်ခက်နေရှင်နဲ့ခက်ခက်ငါးပေနှစ်လက်မှာနေရှင်နဲ့စီးမြင်တိုင်းလေးတွားတယ်ဟုတ်ကဲ့ပါဘရော့ဆိုဘမပါယုံလေးတစ်ခုပဲပေါ့နော်ဟုတ်ကဲ့ပါအဲစားပစ်ဆိုလေနောက်စီးတို့လေးပြောင်းလိုက်တယ်အဲ့လိုမျိုးလေးပေါ့ဟုတ်ကဲ့ပါအဲ့အတွက်ကိုဒီကြေးစားနဲ့နေရှင်နဲ့ကွဲပြားလာတာကြတော့ဒီအခြေခံပိုင်းတွေမှာကြာလီဝေးလီဖြစ်လာတယ်ဟုတ်ကဲ့ပါဒီငါးပေနှစ်လက်မဆိုစားပစ်တံကိုမခံနိုင်လို့ပိုက်ကိုမြှင့်လိုက်တာတို့ဟုတ်ဒီအလဲစီးစားပစ်ကိုမဖမ်းနိုင်လို့ပိုက်ကိုမြှင့်လိုက်တာတို့အဲ့လိုမျိုးပေါ့နော်ဒီဘရော့အကာအကျော်နဲ့ပေါ့နော်တစ်ဖက်အသင်းကိုတွားပြီးဒုက္ခပေးလိုက်တာမျိုးဆိုနေရှင်နဲ့ကြတော့တန့်တယ်ဟိုကို့ဘက်မှာကိုလုံပိုင်ခွင့်ရှိတယ်သူများကိုကြော်ပြီးတော့ဒါအန်ရဖြစ်အောင်မလုပ်ရဘူးပေါ့နော်အဲ့ဒီတော့ကိုလည်းကျွန်တော်တို့ကဟို nation နဲ့ဘူဖြစ်စေခြင်းတယ်ပေါ့နော်နိုင်ငံတကာနဲ့ရင်မောင်တမ်းမယ်ဆိုလို့ရှိရင်တော့ဒီပြည်တွင်းဘက်မှာအစကြေးစားကိုကြီးပဲလောက်ပါရတယ်ဒါပေမဲ့ nation နဲ့လေးနဲ့စီးမြင်းလေးနဲ့ရောရက်ပြီးပေါ့ပေါ့နော်အဲ့လိုပွဲလေးတွေလှုပ်ပေးမယ်ဆိုလို့ရှိရင်ဒါကြေးစားနဲ့ nation နဲ့လောလောဆယ်ချက်ချင်းကြီးတော့အဟိုဘယ်လိုပြောမလဲမပြောင်းလဲပေမဲ့နောက်နေ့အနေငယ်မှာသူများနိုင်ငံတွေကိုဘလို့ကစားသမားတွေပူများလာမလဲဒါမျိုးလေးတွေပေါ့နော်ကျွန်တော်တို့ကအမြင်လေးကတော့အဲ့လိုမျိုးဖြစ်စေခြင်းတယ်ဟုတ်ကဲ့ပါဟုတ်ဒါကတော့ဟိုဟာအားထည့်ရဲ့အမြင်ပေါ့နော်အားထည့်ကတော့အတွေ့အကြုံများတဲ့ကစားသမားလည်းဖြစ်တယ်ဒီလောကထဲမှာကျင်လည်လာကြပြီရှိန်လျာရောအခုလက်ရှိကိုယ်မှာရှိတဲ့အတွေ့အကြုံရဒီကြေးစားလောကနဲ့နေရှင်တဲ့လောကမှာခုနလိုမျိုးကိုယ်စိတ်ထဲမှာခံစားရတာပေါ့ဘလိုမျိုးကြီးကွာခြားလဲဘာတွေဖြစ်စေခြင်းလဲပြောပြပေးပေါ့ဟုတ်ကွာလေးပြောတယ်လို့ပဲပေါ့နော်အဲ့လိုလေးပေါ့ပြိုင်ပွဲတစ်ပွဲလုပ်ရင်ပေါ့နှုတ်နှစ်ဖက်ပေါ့နော်ခုနောက်ပိုင်းကျတော့အဲ့လိုမျိုးပဲကြေးပြိုင်ပွဲတစ်ပွဲနေရှင်တစ်ပွဲလုပ်လိုက်ပြီဆိုရင်အများစုကတော့ကြေးစားခုနမေတားကြီးနဲ့ကစားသမားတွေတော့မှဒီဘက်မှာလာကစားတာမျိုးမတွေ့ရဘူးပေါ့နော်ဟုတ်ကဲ့ကြေးစားပွဲတွေမှာဆိုရင်တော့ဒီနေရှင်တစ်ပွဲတွေကသွားကစားတာတွေ့ရတယ်ဟုတ်ကဲ့ပါအဲ့ဒါလေသူတို့ကဒီဖနက်စီမခတ်တာတွေပိုင်းနေနဲ့မခတ်တာတွေပေါ့နော်အဲ့လိုတွေပေါ့အဲကျွန်တော်တို့အခုပြိုင်ပွဲဆိုရင်ခုနောက်ပိုင်းတွေလုပ်တယ်ကြေးစားပွဲဆိုရင်ကြေးစားပွဲပုံစံတိုင်း final တွေချလိုက်တယ်ဟုတ်ပေါ့နော်အဲ့လိုမျိုးတွေဆော့တယ်ပုံမှန်ဆိုရင်တို့အဲ့လိုမျိုးပြောတယ်ရောလို့လို့ရတယ်ပြိုင်ပွဲလေးတွေပေါ့နော်ဟုတ်ပါတယ်ကျွန်တော်တို့၅ပြည်နဲ့နဲ့ပေါ့နော်အဲ့လိုလုပ်တယ်ကျွန်တော်တို့ခုမှဆိုရင်ကျွန်တော်တို့ခုမန်လေး၄ရောက်တယ်မှာလုပ်လိုက်တယ်ပြိုင်ပွဲဆိုရင်ပိုက်ကတော့၅ပြည်နဲ့ပဲပေါ့နော်ပိုက်က၅ပြည်နဲ့ပဲကျွန်တော်တို့ broken နဲ့မကြော်ရအောင်ကိုယ့်ဘက်ကိုပဲတားဒါပေမဲ့စီးကြတော့ပေါ့နော်ပေါင်းဆက်လိုက်တာပေါ့စီးကြတော့စီးစားပေါင်းဆက်လိုက်တာပေါ့ကျွန်တော်တို့စီးကြတော့ကြတော့ကျွန်တော်နေချင်တဲ့ပုံစံတိုင်းလုပ်လိုက်တယ်ကျွန်တော်တို့နောက်ကနေစားပစ်ထိုးပြီးစီးကြော်ဘယ်ချင်းကြော်လို့မရဘူးပေါ့နော်ညာခြေတော့ကြော်လို့ရတယ်တခုလေးအတကြအကြီးသားပုံနဲ့နဲ့သွားရရဟုတ်ကဲ့တော့ပြင်ဖနက်ချုပ်ပြီးခတ်လို့ရတယ်အဲ့ပွဲမှာဒါပေမဲ့ပိုက်ကတော့၅ပဲနေပဲနေရှင်နေပေါ့အဲ့လိုမျိုးရောရှက်တဲ့ပြိုင်ပွဲလေးတွေပေါ့နော်အဲ့လိုလေးတွေများများလို့ရင်တော့ကျွန်တော်တို့ခြေသားနေရှင်နေရောတိတ်မကောက်ဘူးနှစ်ခုလုံးမှဒီနေရှင်နေဘက်မှာလည်းပို့ပြီးတော့အကျိုးပြုလာမယ်လို့ထင်တယ်ပေါ့နော်ခြေသားဘက်ကြီးလည်းကစားလို့ရမယ်နေရှင်နေလည်းကစားလို့ရမယ်ရွေးရမလို့ပေါ့နော်ဘယ်နေရာရောက်ရောက်အလိပါနိုင်ငံနေနဲ့လည်းနည်းနည်းပေါ့နော်တူတင်ကိုတင်လေးဟိုဖြစ်လာနိုင်တယ်ပေါ့နော်အမြင်ကတော့ဟုတ်ပါတယ်အခုပြောရလဲမှန်ပါတယ်အဓိကတော့ဟိုကျွန်တော်လဲဒီခြေသားပွဲတွေကြည်တာများတယ်ပေါ့နော်များတော့အဖြစ်လုံးဝဖက်နဲ့မစည်းကြဘူးဒီတိုင်းပဲဟိုကစားကြရဲဆိုတော့ national မှာဖက်နဲ့စည်းပြီးခတ်တဲ့အချိန်မှာတို့တော်တော်လေးကိုအခက်ခဲဖြစ်နိုင်တယ်နော်ဟုတ်ပါတယ်အကိုတို့အမြင်လေးတွေကတော်တော်လေးကိုကောင်းပါတယ်လူတိုင်းတော့မဟုတ်ပါဘူးတချို့ကနည်းနည်းအဆင်ပြေတာတွေ့တယ်တချို့ကတော့တော်တော်အဆင်များများလည်းရှိပါတယ်အရင်အကုန်လုံးလုံးကြီးတော့မဟုတ်ဘူးတော်တော်များအမေရိကန်ကတို့မှာဒီကစားနည်းနဲ့ပတ်သက်လို့ဟိုပေါ့ကျွမ်းကျင်မှုရှိတာတွေ့ရတယ်ဟုတ်ကဲ့ဒါပေမဲ့အဲ့မှာသူတို့အာတာတဲ့စိတ်တာတဲ့ဘက်ပေါ့နော်လွတ်လပ်လပ်လပ်ကစားလို့ရတယ်လွတ်လပ်လပ်လပ်သွားလို့ရတဲ့ဘက်ကိုအာတန်နေတဲ့ခါကျတော့ချုပ်ထားရထင်သူမစော့မလာခြင်းဘူးဒီနေရှင်နဲ့နေရှင်နဲ့ဆိုတော့သူတို့ချုပ်ထားရလို့ထင်ပြီးတော့ဟုတ်အဲ့လိုဟုတ်ပါတယ်ဟုတ်ပါအခုကဒါကကအကိုတို့ပြောရတဲ့တဆက်သေးပေါ့နော်ဟုတ်ဒါပြိုင်ဘက်နိုင်ငံတွေကဘလို့လှုပ်လဲဆိုတာကိုဟုတ်ဒါအကိုတို့ပြောပြသွားပြီအဲ့တော့အဲ့ဒါအပြင်ဟိုကျွန်တော်တို့လက်ရှိမှာအရင်တော့ဆိုတာကျွန်တော်တို့ပိုက်ကြော်ချင်းဆိုတာဒီရှေ့တောင်အရှာမှာ
ယူရီးယားနဲ့ကျွန်တော်ဟိုနေ level ဟုတ်ကဲ့ဟုတ်ကဲ့သွားနေရပါတော့အခုကြောက်တဖြည်းဖြည်းနဲ့အဆင့်ကကွာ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 လာပြီဆိုတော့အဲ့လိုမျိုးပေါ့ပြိုင်ဘက်နိုင်ငံတွေယူရီးယားတို့မလေးရှားတို့အဲ့လိုနိုင်ငံတွေကိုပြန်ပြီးတော့ပခုံးချင်းရှင်နိုင်မှုရေမောင်တန်းနိုင်မှုအတွက်ကိုဘာတွေလုပ်ရင်ဘာတွေလုပ်ဖို့လိုမလဲပေါ့နော်အဲ့ဒါလေးကြီးလဲတစ်ချက်လောက်သုံးသပ်ပေးပါကျွန်တော်အမြင်ပြောရရင်တော့ကျွန်တော်ပြင်ဆင်နေတာရှိပါတယ်ဟုတ်ကဲ့ပါဘောပေါ့ဟိုဒီဟာနဲ့ပတ်သက်တဲ့ကျွန်တော်တို့တင်ပြဖို့စီစဉ်တာရှိပါတယ်တိုင်းနိုင်ငံလုံးမှာဆော့ဆော့ကဇင်မင်းဦးပြောသလိုဟိုချင်းလေးပြောသလိုပေါ့ဟုတ်ဒါကတိတ်ကောင်းတဲ့အယူဆပါဟုတ်ကဲ့ပါဆိုတော့ထိုင်းမှာဗျာလမ်းဘေးမှာဟိုတံတားအောင်မှာစူပါမားကတ်တွေကြိုက်တဲ့နေရာသွားချင်းကွင်းတွေလွတ်လွတ်လပ်လပ်ကစားဝင်ပြီးထားတယ်ဟုတ်ကဲ့ပါနံပါတ်1ကတိုင်းနိုင်ငံလုံးမှာတူတဲ့အချက်ကသူတို့ရဲ့အားသာချက်ကဘာလို့တိုးတက်လဲဘာလို့ချင်းသမားတွေကအမြဲတမ်းကြည့်လိုက်သူ့ skill တွေတိုင်ပင်နေဒါပဲလို့ဘာလို့ပြောလဲဆိုတော့တနင်္ဂနွေလုံးမှာ9ပြီ2ပိုက်ပဲကစားရတယ်။ဟုတ်ကဲ့။အဲကြီးစားခက်ခက်နေရှင်တဲ့ခက်ခက်ဒီပိုက်ဒီစီမင်းအတိုင်းပဲကစားတယ်။ဒါပေမဲ့ပွဲဆက်တဲ့အချိန်မှာနှုတ်နှစ်ဖက်ပေါ့သဘောတူတဲ့ပုံစံကိုဆက်ပြီးကစားတာတစ်ခုကလွင်ဟုတ်ပိုက်နဲ့ကွင်းနဲ့ကိုတော့ဒါပဲထားတာ။ဒါကကျွန်တော်တို့ဟိုပိုက်ကြောချင်းအာကစားနီအတွက်အထောက်ပံ့ဖြစ်လာမယ့်ကိစ္စတစ်ခုပါ။ဒီကအရေးကြီးပါတယ်။ကျွန်တော်ကတော့အားလုံးကိုလည်းဒီနေရာနေလည်းဟိုမြစ်တာလည်းရက်ခံခြင်းနဲ့โอ้อารมณ์เลยขึ้นနိုင်ตัดနိုင်ตะเหมียวบ่เนาะไว้ပြီးတော့เบเนียมาပဲลุกๆกว่าเปลี่ยนเว้ยမျိုးซ้าโอ้ตัดပြီးป้ายยอดชิ้นเปลี่ยนเว้ยลูกข้องเส้นตัดลาပြီးဆိုရင်တော့ง้าบี2เล่มป้ายเนี่ยอภิภิสัญญาโอ้ตั้วลุยามะหมี่နိုင်แมะဥษาเล็กๆบ่เนาะหม่อมแม้ပြီးတော့ลุกไปซิจินมาเลยอกงเลยเราก็เลยตัดနိုင်ตะเหมียวซ้วนส่องว้ามาบาดิเคสอ่ะเนาะဟုတ်ဟာลาวมาอีนี่เนี่ยแหละตะฉะละอเมียนเลยเปียวไปบ่ครับคุณน่ะอกูี้เปียวลูกบ่เนาะဟုတ်ဒီ9ဘိတ်နှလက်မလေးကိုပြောင်းပေးမယ်ပြောင်းပြီးတော့ဟိုပါဝင်လာမယ်ဆိုရင်ပေါ့နော်ဒါဟိုတဖက်တလန်းကနေကုညီရလဲရောက်တယ်ပေါ့နော်နိုင်ငံပိုက်ကျော်ချင်းအနေထားတိုးတက်ဖို့ပေါ့နော်ဒီနိုင်ငံတကာနဲ့ရင်မောင်တန်းဖို့ဒါဘက်ဘက်ကနေပြီးတော့ကုညီတဲ့အနေနဲ့ရောက်တယ်ပေါ့နော်ဒီတိုင်ပွဲလေးတွေကိုကျေးဇူးနဲ့နေရှင်တယ်လေးကိုဒီလိုမျိုးတဖက်တဆင်ချင်းစီပြောင်းလာခဲ့ပေးမယ်ဆိုလို့ရှင်ကိုကိုနိုင်ငံမှာအခုဆိုကျွန်တော်တို့ဆိုလို့ရှိရင်ဥပမာပြောရလို့ရှင်ကိုနိုင်ငံမှာဆော့ပြီဆိုလို့ရှိရင်9ဘိတ်နှလက်မှာကျွန်တော်တို့ဆိုမဆော့ရအောင်မဆော့ရအောင်ဆိုတာဆော့မဲ့အသိန်းတော့ရှိရဒါပေမဲ့အနည်းငယ်ဟုတ်တသိန်းတစ်သိန်းဟုတ်ကဲ့အဲ့လိုပဲဆော့ရမယ်ကျွန်တော်တို့လက်ရှိကြေးစားထွက်ဆော့မယ်ဆိုလဲ9ဘိတ်နှစ်ဆော့ဖို့တသိန်းတစ်သိန်းမဲ့ကျွန်တော်တို့ဆော့နိုင်မယ်ဟုတ်ကျန်တဲ့အပိုင်းရောက်လာလို့ရှိရင်ပိုက်6ပေတို့9ဘိတ်30ပိုက်တို့6ပေကို9ပေပိုက်တို့အဲ့လိုမျိုးတွေအမျိုးမျိုးပေါ့နော်ဟုတ်ကဲ့အမျိုးမျိုးကြတော့ကျွန်တော်တို့ကတော့ဟိုကြေးစားထွက်ခဲ့ပြီဆိုကြရတော့လေးချင်းရတာဗောနော်လေးချင်းဘလို့ချင်းပိုက်9ဘီ10လက်မှလည်းထိုးရတယ်9ဘီ30လည်းထိုးရတယ်9ဘီ2လက်မှလည်းထိုးရတယ်ခုမှတိုင်မင်းကကြတော့အဲ့တိုင်မင်းအောက်တော့ကျွန်တော်တို့တိုင်မင်းနေကြတော့9ဘီ2လက်မှပိုက်ကိုပုံမှန်ထိုးနေပုံမှန်ထိုးနေရလို့ပျောက်တော့ဟုတ်ပုံမှန်ဒီ9ဘီဥပမာတန်းညှိလိုက်ပြီး9ဘီ2လက်မှဆိုလို့ရှိရင်ကျွန်တော်တို့ကဒီ9ဘီ2လက်မှပဲကျင့်စရာရှိတော့နိုင်ငံတကာကိုသွားထိုးမယ်ဆိုလဲ9ဘီ2လက်မှနဲ့စပစ်နဲ့သွားတိုက်မယ်ဆိုလို့ရှိရင်ဒါဒီအသားကြာတော့အသေးနေပြီပေါ့နော်အသေးနေပြီပေါ့နော်အဲ့ချိန်ကျတော့ကျွန်တော်တို့နောက်ခက်မဲ့မျိုးဆက်တစ်တွေအတွက်လည်းအထောက်အကူဖြစ်တာပေါ့ဒါလေးချင်းပြီးသားတနိုင်ငံလုံးတည်းအခုကျွန်တော်တို့အခုဒီမှာဆို6ပေခက်လိုက်စပြီး6ပေထိုးလိုက်ပြီနောက်ပြိုင်ပွဲမှာ9ပေ2လက်မှရှိလို့ရှင်ဒီ9ပေ2လက်မှရဖို့ပြန်ပြီးကျင့်ရပြန်ရောအစနေပြန်စရတယ်လို့ဖြစ်ရတယ်ခုမှတော့စကေးတော့ရှိပြီးသားဆိုရင်တော့လွယ်တော့လွယ်တာပေါ့နော်ဒါပေမဲ့လည်းဒီအသားသေးနေတဲ့အပေါ်မှာကျတော့ဟိုယူရီးယားဆိုလို့ရှိရင်အဝကွင်းနဲ့ဝင်လာပြီးမစင်းစားဘူးတိုင်မင်းနေပါတယ်တို့တို့မှမရှိဘူးဟုတ်တခါတန်းပြီးတော့စမ်းတာမရှိဘူးတို့တို့မှပုံမှန်အမြင်ဒါပဲကစားတာဝင်လာနဲ့ဘယ်နောက်ထိထည့်ထည့်ဘယ်နောက်ထိနောက်စီးထိုးထည့်မလားအရေးကြီးတဲ့အချိန်စားပစ်ထိုးမယ်လူထည့်မယ်ဆိုရင်စမ်းစရာမလိုလာတာနဲ့ကိုယ်တိုက်တာဟုတ်ဒါပဲကိုရှိရလူတွေကကြာကျွန်တော်တို့ငါးပိနေလက်မကွင်းနဲ့ဝင်ပြန်စမ်းရတယ်ဟုတ်အရင်ဆုံးပြန်စားရတယ်ဒီပိုက်ကိုဟိုပြီးခဲ့တဲ့ပွဲကဆိုကိုက9ဘီ10လက်မှပွဲဆိုတော့စာပင်9ဘီ10လက်မှ9ဘီ10လက်မှကိုထိုးတာကြတော့ပြန်အစင်မပြေပြန်ဘူးဖြစ်နေပြန်ဟောအဲ့လိုမျိုးတွေပေါ့နော်ဟုတ်ပါတယ်ဟိုအမျိုးမျိုးပြောင်းလဲတဲ့ပုံမှာကြတော့ကစားသမားတွေကဟိုအမျိုးမျိုးစမ်းစစ်ခံရတယ်ပေါ့နော်ဥပမာဒီလိုမျိုးယူရီးယားတို့ဘာတို့ကလည်းကိုမြန်မာဟိုနီးစနစ်နဲ့လာခတ်မလားဟိုဥပမာ6ပေတို့ဘာတို့ခတ်မယ်ဆိုလို့ရှိရင်တို့လည်းတိုင်ပတ်တယ်အဲ့ကြတော့ကျွန်တော်တို့ကတာအဲ့ချိန်ကျတော့တို့တိုင်ပတ်တယ်အဲ့ချိန်ကျတော့တို့ကကြတော့ဘာမူကောင်းလဲဆိုတော့ခတ်ချင်ကမခတ်ချင်နေလုံးဝသူက9ဘီ2ပဲခတ်တယ်လုံးဝသူ့ရဲ့မူမပြောင်းသေးဘူးအဲဟိုခတ်တဲ့ပုံစံနဲ့ချုံရင်ချုပ်ပြီးလိုက်မှာပေါ့နော်ဒီ9ဘီ2လက်မတန်းကိုသူတို့ကအငင်းနဲ့အပိုင်ယူလာတယ်ဟုတ်ကဲ့အဲ့ဒီအတွက်ကိုဟိုဒါသူတို့ကအပြင်မှာပဲကြေးစားခက်ခက်အငင်းနဲ့လေးချင်းတလို့ဖြစ်နေဟုတ်ကဲ့အခုကျွန်တော်တို့ကြတော့ဟို
တခုလေးကျင်းလိုက်တခုလေးကျင်းလိုက်တခုလေးမှာနည်းနည်းကောင်းပါတယ်ဟုတ်ကဲ့ပျောင်းပျောင်းပြီးတော့ပွဲလေးတစ်ခုကနောက်တစ်ပုံစံပျောင်းသွားရင်နောက်တစ်ပုံစံလိုက်ခတ်လိုက်ဟိုဒီပွဲမှာဆက်ပွဲလေးမှာဒီလိုပိုက်ရှိရင်အဲ့ပိုက်ကိုမရမကလိုက်ခတ်လိုက်ပေါ့နော်ဒါပေါ့နော်အဲ့တော့ကိုကျွန်တော်တို့မှာဒီမူလေးတစ်ခုပေါ့နော်ဟုတ်အဲအဲ့အားလေးမျိုးကိုညှိလိုက်မယ်ဆိုရင်နောက်နှစ်အနှဲငယ်မှာပေါ့နော်ဟုတ်တိုးတက်လာမယ်ဟုတ်ကဲ့နောက်တစ်ခုကလည်းဒီရန်ကုန်မှာအများကြီးတွေးနေရတဲ့ကိစ္စတစ်ခုကလည်းပြောအောင်နေရှင်နယ်အခုငါနေရှင်နယ်ဆော့တဲ့စီးမင်းကို၃ယောက်ကြီးဆော့လို့ရှိရင်နောက်စီးတို့ပဲဆော့ကြတယ်နီးစနစ်တွေကပေါ့နော်ဟုတ်ဟုတ်၃ယောက်ကြီးဆိုတဲ့နီးစနစ်ကနောက်စီးတို့မရှိဘူးဟုတ်ပါအလဲစီးတို့ပဲရှိအလဲစီးတို့ဖြစ်ရမှာပါအလဲစီးတို့ပဲရှိရမှာအခုအချိန်မှာကျတော့၃ယောက်ကြီးအပျော်ဆော့တဲ့ကွင်းသွားကြည့်လိုက်နောက်စီးတို့ထိုးကြတယ်ပိုတလောကလှုပ်တဲ့39ကွင်းပါလားဟုတ်အဲ့မှာတော့နောက်စီးတို့နဲ့သာဝါနောက်စီးတို့ဒါကျေးစားဆန်ဆန်သူကကျင်းပါပေးတာပွဲတွေကတော့ကောင်းနေကြီးကလေးပုံမှာကြံချောင်းနေကြည့်ရဆိုအခုအနေတော့များတာပေါ့နော်ဟုတ်ကဲ့စိတ်ပူစရာကောင်းအပျော်တန်းခတ်တဲ့အကွင်းနေမှာအစ၃ယောက်ကြည့်အလဲစီးစနစ်ဆိုတော့အခုနောက်ပိုင်းမှာနောက်ထိန်းနေတော်တော်ရှားလာတော့ပေါ့ဟုတ်တယ်ရှားလာရေဆိုတော့ဒီလက်ပြနဲ့ထိုးတဲ့ကစားသမားတွေမရှိတော့ဟုတ်ဟုတ်ပါတယ်အဲ့အချိန်မှာ nation ထဲမှာပြည်နယ်တိုင်းအဆင့်လောက်ကိုတွားကြည့်လို့ရှင်ပွဲကတော်တော်ခြာတူးလဲအဲ့လိုမျိုးပေါ့နော်ကိုရန်ကုန်တိုင်းမှာကသူများတိုင်းနဲ့မရှင်းနိုင်တော့အဲ့လိုမျိုးပေါ့နော်ကြေးစားဆိုလို့ရှင်စိတ်ဝင်စားပြီးခက်ကြတယ်နောက်စီးတို့ချမဲချုပ်ထိုးမဲမယ်ဒီ nation ရဲ့ဘက်မှာယော့လာတယ်အဲ့အဲ့ချိန်မှာယော့လာတဲ့အချိန်မှာချုပ်ဝါနာရှင်နေကြတော့လဲချင်းလုံးပဲကြည်တာ哦ဟုတ်ပါတယ်နိုင်ငံသားသွားပြိုင်ပြီဆိုလို့ရှင်ဟိုအောင်မနိုင်ဘူးတို့ထိုင်းယုံမနိုင်ဘူးရိုးတဲ့မလေးရှားမနိုင်ဘူးဆိုတော့ဖြစ်ပြန်အောင်အဲ့နိုင်ဖို့ဒီမှာဘလို့ပြောင်းလဲကြမလဲဆိုတော့မစင်စားကြဘူးအမှန်တကယ်ဒါလေးတို့ဟိုအခြေခံကြကြပေါ့နော်စင်ရစဉ်းစားပြီးတော့နောက်ဟိုချက်ချင်းဖြစ်မလာရင်တော့မှနောက်တစ်ချိန်မှာပြန်လေးကတ်လာပြန်ကတ်လာမလားပြန်တက်လာမလားဆိုတာလေးကိုစဉ်းစားပေးစေချင်တယ်ပေါ့နော်အကုန်လုံးလည်းလိုက်ပြီးတော့လိုက်ပါပြီးတော့ပေါ့နော်ကုညီပေးစေချင်တယ်ပေါ့ဒါဟို national စီးမြင်ရသွားမယ်ဆိုတဲ့ပွဲလေးကိုပေါ့နော်ဒီနိုင်ငံတကာမှာလည်းဒီ national အဆင့်နဲ့မှပဲနိုင်ငံတကာအဆင့်သတ်မှတ်တာဟုတ်ပါတယ်အဲ့အတွက်ကိုကိုပိုက်ကြော်ချင်းလောကတိုးတက်ဖို့ဝါနာရှင်နေနေနဲ့လေကုညီပေးကြဖို့เนาะကျွန်တော်တို့ကတော့အဲ့လိုမျိုးမေတ္တာရပ်ဖန်နေတယ်ပေါ့เนาะဟုတ်ကဲ့လေးစင်းအဆင့်ကိုမှီတယ်ဟုတ်ကဲ့အဲ့ခုနကစစပြောတဲ့ဒီပိုက်တန်းတွေကိုဟိုပြင်လိုက်မယ်အားလုံးပြင်လိုက်မယ်ဆိုတာအားလုံး၅ပြီနှစ်လက်မှနိုင်ငံလုံးဒီစီးရလဲဒီစီးပိုက်ရလဲဒီပိုက်ပဲတတ်မှတ်လိုက်မယ်ဆိုကျွန်တော်တို့နိုင်ငံကစားသမားတွေအများကြီးအဆင့်မီတာရှိတယ်ဟုတ်ပါတယ်အခုတို့ဖနက်နဲ့ခြေပြောင်းဖနက်မစည်းဖနက်ခြေပြောင်းကြေးစားဆော့နေပြီမဲ့သူတို့အနေနဲ့မခက်ဘူးကျွန်တော်ထင်တာပေါ့နော်နည်းနည်းလေးလှုပ်လိုက်ရင်ဖြစ်တယ်ဟုတ်ကဲ့ပါသူတို့ရဲ့ဂျမ်ပင်ပါဝါတွေကစားအားတွေချင်းဖန်းအားတွေခြေလွတ်တော်မှကိုယ့်ရဲ့မာရီထိန်းနိုင်တယ်ဖနက်နဲ့ဆိုပိုထိန်းနိုင်တယ်ဒါမလှုပ်ကြည့်လို့ပေါ့နော်မလှုပ်ကြည့်လို့ဖြစ်မှာဟိုသူများဆိုယူရီးယားရဲ့ထိုင်းနိုင်ငံဆိုလို့ရှိရင်ဖနက်ချွတ်လိုက်ရင်သူတို့ကမခက်တတ်တော့ခက်တတ်တော့လုံးဝမခက်တတ်တော့ဟုတ်အဲ့အဲ့လိုမျိုးချင်းလုံးတော့ကိုယ့်မြန်မာနိုင်ငံကခြေလွတ်ခက်ခဲ့တာဆိုတော့ခြေလွတ်တွေဖန်းနိုင်တယ်ဆိုတော့ဒီဖနက်လေးစီးလိုက်လို့ရှင်ဘာမှခက်ခဲမဲ့ကိစ္စမဟုတ်ဘူးအချိန်ယူလိုက်အများဆုံး6လပေါ့နော်တစ်နှစ်ပေါ့ဒါအချိန်ကွင်းကောင်းကောင်းပိုင်နိုင်ရမယ်ပြောင်းလို့ရပါတယ်ရနိုင်ပါဟုတ်အဓိကလည်းခုနကပြောတဲ့အချက်တစ်ချက်ကတကယ်ဟိုအရေးကြီးတဲ့အချက်တစ်ချက်ပါဝါအတွေ့ရပါတယ်ဘာလဲဆိုတော့အဲနောက်စီးတို့နဲ့အလဲစီးတို့ပေါ့နော်အဓိကဒီ3 order review ကြီးမှာဆိုလို့ရှင်နောက်ထင်းကအရေးကြီးဆုံးပဲအဲ့ဒီမှာမှာကိုယ့်နိုင်ငံကလဲစီးတို့အရန်အားနေနေတာဟာတခြားနိုင်ငံတွေနဲ့ကွာခြားသွားတဲ့အဓိကချက်ဖြစ်မယ်ဆိုတော့ထင်တယ်เนาะဟုတ်ကဲ့ပါအခုဟိုအဲ့အချက်တွေအပြင်နောက်ထပ်ကိုယ်နိုင်ငံရဲ့ဒီဘိုက်ကျော်ရှင်လောကတိုးတက်ဖို့အတွက်အရေးကြီးတဲ့အချက်တစ်ချက်ကိုကျွန်တော်ဆက်သွားကြပါတယ်အဲ့ဒါပါလဲဆိုတော့မျိုးဆက်တစ်ပေါ့เนาะမျိုးဆက်တစ်ဒီအများကြီးပေါ်ပေါက်လာဖို့ ਨੇ နောက်ဟိုကလေးလေးကိုဒီလိုမျိုးဘိုက်ကျော်ရှင်နဲ့ရင်းနှီးဖို့သင်တန်းလုပ်ပေးတာတို့ဘာတို့အဲ့လိုမျိုးတွေပေါ့เนาะပထမအဆုံးဟိုရှိန်လေးကစပြောပေးပါအောင်သူအသက်ငယ်ဆုံးလက်ရှိလည်းမျိုးဆက်တင်လို့ပြောလို့ရတာပေါ့နော်ဘယ်လိုမျိုးဒီလိုလောကထဲကိုရောက်လာပြီးတော့ကိုနဲ့ရှင်ပြီးတော့ပေါ့နော်နောက်လာမယ်မျိုးဆက်တင်တွေကိုဘာတွေပြောကြင်လဲပေါ့ဟုတ်ကဲ့နော်ဒီလိုမျိုးပေါ်ထွန်းလာပေါ့ပေါ့သူတို့အရင်ဆုံးပေါ့သူတို့အရှိန်မှာပေါ့မြင်တွေ့ဖို့ပေါ့နော်ကစားသမားတွေအချင်းကွင်းမှာကစားနေကစားသမားပေါ့အဓိကကတော့ဟုတ်ကဲ့ချင်းကစားနေဒီအကစားနေကိုသူတို့မြင်တွေ့ဖို့လိုတယ်ဟုတ်ကဲ့ပေါ့နော်အဲ့လိုမျိုးကျွန်တော်တို့စကစားတော့ဆိုရင်လေကျွန်တော်တို့ဆိုရင်အဲ့ချင်းကစားတာဆိုတော့အစတွေ့တော့ဘာမှမသိဘူးအဲ့မဲ့မြင်တွေ့တာများလာတော့ဒါလေးကိုကစားကျင်လာတယ်ပေါ့စိတ်ဝင်လာတယ်ပေါ့နော်ကျွန်တော်တို့စိတ်အားကားသေးလေးဝင်လာတယ်ကစားကျင်လာတယ်ဟုတ်ဒါမြင်တွေ့လို့ပေါ့နော်အဲ့လိုမြင်တွေ့လာဖို့ကပထမဆုံးချက်ကအရေးကြီးတယ်ပေါ့နော်အဲ့လိုမြင်တွေ့လာရင်ကလေးတွေကဝါသနာပါလာမယ်ဝါသနာပါလာရင်ဒါလေးကိုခက်ခက်သားပြီးတော့သူတို့မေးလာမယ်သူတို့ကျွန်တော်တို့ခုဆိုရင်ကစားလာတယ်ကျွန်တော်စားပြီးတော့ချင်းကစားတော့ဆိုရင်လေကျွန်တော်တွေ့ခဲ့တယ်ကျွန်တော်ကိုမောင်ခေးတို့ကိုဇော်လတ်တို့ဦးကင်းတို့ပေါ့နော်အဲ့မှာနိုင်ငံတကာဝက်တွေဆော့နေတယ်သူတို့ကစားနေရချင်းကစားတာပဲတည်ရဒါမှမဟုတ်ဘာပွဲကစားနေလည်းမသိဘူးမသိချိန်မှာမေးတော့အဲ့ဒါသူများနိုင်ငံမှာတွားပြန်ရတာမြန်မာလွယ်စင်မြန်မာကိုစားပြည်တွေဆိုတော့ကိုအားကြတယ်အဲ့ဒီကစားသမားတွေကိုအားကြတော့က
စားကျင်တယ်ပေါ့နော်ပထမတော့ရက်ွက်ထဲမှာပဲပြောကစားတယ်ကစားတဲ့အချိန်မှာပေါ့အဲ့လိုတွေဖြစ်တော့နောက်ပိုင်းတော့နည်းနည်းဖြစ်လာရင်သူတို့ကပြောလာတယ်ညီလေးမင်းဒါလေးကနှီးဆက်တယ်ဘယ်ကူသွားကစားဘယ်မှာပေါ့ဥပမာကျွန်တော်တို့ရွှေဘုံမှာကစားတယ်ဟုတ်ဒါပေမဲ့ပုံမှန်ရက်ွက်ထဲကစားနေရတယ်အဲ့မှာလာမင်းကလက်ဆိုတယ်အပကျင်ကပြောကလက်လေးရှိတယ်ကလက်ပေါ့နော်ကလက်ဆိုရင်မင်းတို့ဒီလိုပဲထောင်ထားတဲ့ချင်းဝင်လေးအဲ့မှာသွားကစားပို့လို့တက်မယ်ဆိုတော့ကျွန်တော်အဲ့မှာစားကစားတော့မှအိုက်ကွင်းကကျွန်တော်ဖနက်မပိုင်ခက်မခံဘူးအိုက်ကွင်းကကလပ်ပေါ်နေမထောင်ထားတော့ဖနက်ကစားသမားတွေပဲအတီးတန်ခတ်တယ်ပေါ့နော်ဟုတ်ခတ်တော့ဖနက်မပိုင်ကစားရအောင်ဆိုတော့ကျွန်တော်အဲ့မှာဖနက်နဲ့အစပြောခတ်တယ်ပေါ့နော်ကျွန်တော်ခတ်တယ်ကျွန်တော်ရင်တော့လေခြေပောင်းခတ်တာကျွန်တော်ကန်တယ်ကန်တယ်ပေါ့နော်ခြေပောင်းကန်တယ်ကန်တယ်ကန်တယ်ကောင်းတယ်ဒါပေမဲ့ဖနက်စီးလိုက်တဲ့ချိန်မှာအတိုင်မရတော့မကန်တတ်တော့ဘူးလေးပြီးတော့ပေါ့နော်ဒီခြေထောက်တွေကဒါပေမဲ့အဲ့ဖနက်နဲ့တပတ်လောက်ခတ်လိုက်တော့နည်းနည်းအသားကျလာတယ်ပေါ့နော်ခတ်ပြီးတော့အဲ့မှာခတ်တော့နေရှင်တဲ့ဘက်ကိုရောက်သွားတယ်နေရှင်တဲ့ဘက်ကိုရောက်သွားတယ်တက်တာပေါ့နော်အဲ့မှာတော့ကျွန်တော်မတူတာတွေအများကြီးရှိတယ်သူတို့အဲ့မှာကျတော့ဟိုးမတူအများကြီးမောင်းပေးတယ်သူကနေသူဘယ်လိုလေးကစားစီးနေကန်းနဲ့ရောက်လာရင်ပေါ့စီးကန်းအစားပေါ့နော်စီးကန်းပိုင်းအစားအကွင်းနဲ့ချင်းလောက်တာအစားအကျော်လျှော်တယ်ရောက်ပြီးအကျော်လျှော်ပြီးမှချင်းလုံးထိရတယ်ဟုတ်ကဲ့အရင်အကျော်လျှော်ရမယ်တွေးဖို့လို့အကျော်လျှော်ကွင်းပတ်ပြီးစနစ်တကျပေါ့ဟုတ်စနစ်တကျပေါ့နော်အဲ့လိုလေးစီးကန်းလေးနဲ့အရင်လာတာမကစားရအောင်ချင်းတိဖို့ဆိုတာကွင်းထဲမှာတနေ့လောက်ကွင်းပတ်ပြရတယ်အကျော်လျှော်ရတယ်ပြန်ချင်းလုံးကိုကွန်လို့ကန်ရတယ်ချင်းတော့ရတယ်အဲ့ဒါပြီးမှချင်းလုံးကိုကွင်းထဲဝင်ဖို့ဆိုတော့ကျွန်တော်တို့ကစားရတယ်ပေါ့နော်အဲ့လိုစီးစင်းနဲ့ရင်ကစားလာပြီးတော့မှ National ဘက်ကိုကျွန်တော်ကရောက်လာတယ်ဟုတ်ကဲ့အခုပေါ့နောက်ပိုင်းမှလည်းပေါ့ဟိုစကစားမယ်ကလေးတွေပေါ့နော်အဲ့လိုလေးတွေရှိတယ်ရှိရင်အရင်ဆုံးတော့ကျွန်တော်တို့အဲ့အခြေခံပေါ့အကျော်လျှော်တို့အဲ့လိုချင်းကွန်လို့ကန်တာတို့ချင်းထိတာအစားပြီးအရင်လုတ်ပြီးတော့ပေါ့ခုနောက်ပိုင်းမေးလာတယ်တို့တော်တော်ခတ်တဲ့ကလေးတွေကျွန်တော်တို့ပေါ့နော်အဲ့လိုမျိုးတွေဝင်ကျင်နေပေါ့ကျွန်တော်တို့လည်းကိုလိုလိုကစားကျင်နေပေါ့ဘယ်လိုကစားရမလဲဘယ်လိုဆက်တွေ့ရမလဲတော့မိလာရတော့အများကြီးရှိတယ်အဲကြတော့ကျွန်တော်ပြောပြရတယ်ဆရာတို့ဘယ်လိုလုပ်ရမလဲပေါ့ဒါလေးကျွန်တော်ပြောပြရရှိတယ်ကျွန်တော်ကတော့ဒါကတော့လေးသင်ကပေါ့နော်အဲ့လိုမျိုးခေါ်တယ်ကစားသမားတွေခေါ်တယ်ကန့်သွင်းနေပေါ့နော်အဲ့မှာအကုန်လုံးပေါ့အစားသားရတော့အဲ့ထဲမှာတော့အကုန်လုံးလေးကျင်ရတယ်စီးနေကန်းနေအဲ့လိုမျိုးလေးကျင်လာရင်ကစားသမားတွေလည်းအများကြီးပေါ်လာမယ်အဓိကတော့ကျွန်တော်တို့ပေါ့နော်ကျွန်တော်တို့အဲ့ရတင်တန်းနေပါလေလို့ဆိုတာတော့ဒီမှာပဲကျွန်တော်တို့ဟိုမှာတော့ကန့်ဝင်ရတော့ရှိတယ်အဲ့လိုမျိုးလာဝင်တော့ကစားသမားတွေအများကြီးလည်းပေါ်ထွက်လာမယ်အငွေတွေလည်းပေါ့နော်ဟုတ်အငွေတွေလည်းအဲ့မှာကစားသမားကနေပေါ်ထွက်လာပြီးတော့ပေါ့အများကြီးတော့ပေါ်လာမယ်လို့ထင်တယ်ပေါ့နော်အဓိကကတော့သူတို့လေးစားအားကြရတဲ့သူရှိမှာပေါ့စံပြပေါ့စံပြရှိဖို့လို့လေနိုင်ငံတကာမှာမျက်နှာသွားကစားနေပြီးတော့ပေါ့နော်သူတို့မျက်လုံးထဲမှာလေးစားအဲ့လိုမျိုးလေးစားကြမှုသူတို့သဘောကျတယ်ပေါ့ကစားသမားရှိမယ်သူတို့အားကြရတဲ့သူရှိရင်လူတယောက်ကကြိုးစားရပြဟုတ်ကဲ့ပါကျွန်တော်စားတက်လာတော့ကျွန်တော်လည်းကြိုးစားတယ်ကျွန်တော်မြင်တယ်သူတို့လို့ဖြစ်နေတဲ့နေ့အဲ့ဒီ image နဲ့ကျွန်တော်ကစားလာတယ်ဟုတ်ကဲ့ပါကျွန်တော်တကယ်ဖြစ်လာတယ်ကျွန်တော်ဖြစ်ခဲ့တယ်ပေါ့နော်ကျွန်တော်ကြိုးစားခဲ့တယ်ဖြစ်ဖို့ပဲရည်ကြီးတယ်ပေါ့နော်ကိုစားကန်အဆက်အသွယ်အဲ့လိုလာမေးကြတယ်ကိုတော့ကျွန်တော်ကလည်းလာမေးပြီးတော့မှကျွန်တော်အဲ့ကစားကျင်တော့အဆက်အသွယ်နဲ့ဒါလည်းဒီလိုရှိတယ်ဒါလည်းဒီလိုနဲ့ဆက်သွယ်ဒီကိုသွားဆိုပြီးတော့အဲ့လိုမျိုးအခြေဆက်ပေါ့နော်အစင်းစင်းပေါ့အဲ့လိုမျိုးသွားပြီးကစားလာတယ်ပေါ့နော်ဟုတ်အဲ့လိုမျိုးပြောအဲ့ဒီအခုဟိုမျိုးဆက်တဲ့နဲ့ပတ်သက်ပြီးတော့ကိုစော်လင်းတို့ဒါအဖွဲ့ချုပ်အနေနဲ့ဘလို့အစီအစဉ်လေးရရှိလဲဘာကြီးလှုပ်ဖို့အစီအစဉ်ထားသေးလဲပေါ့ဟုတ်ကဲ့ကျွန်တော်တို့အဲ့ဒါဟိုစီမံကိန်းတည့်ရဲ့အနေနဲ့ဟုတ်နံပါတ်1တော့ရန်ကုန်မြို့အခုမြန်မာနိုင်ငံပြည်ထောင်စုအဖွဲ့ချုပ်ရုံးဆိုင်တဲ့သူမနာအင်္ဂလာကွင်းပေါ့အဲ့ဒီမှာလာမယ့်ဒီမလေးရှားကိန်းလေးကျွန်တော်တို့သွားဖို့ရှိရဖိတ်ခေါ်ဖို့တခုအဲ့ရပြန်လာပြီးလို့ရှိရင်ဒုတိယဥက္ကဋ္ဌဥဆောင်ပြီးတော့မျိုးဆက်သစ်တွေရှာဖွေပြီးတော့ကျွန်တော်တို့ဒီမှာတင်တန်းနေဖွင့်မယ်တင်ပေးမယ်ပြိုးထောင်မယ်ပေါ့နော်အဲ့ဒါလုပ်ဖို့ရှိပါတယ်ဒါဟုတော့မျိုးဆက်သစ်တွေမဖြစ်မနေရှာရမယ်မွေးထုတ်ရမယ်ဆိုတာကိုလက်ရှိဥက္ကဋ္ဌကြီးကိုယ်တိုင်ကဟိုအဖြစ်ချင်းဆုံးဆန္ဒပါဟုတ်ကဲ့ပါအသေးစားပေါက်လုပ်ပါပါဟုတ်ကဲ့ပါနောက်တစ်ခုကကျွန်တော်တို့အခုဒီနေရာကနေဒီ Sky နဲ့ရုပ်တန်ကြီးကိုကြည့်ရှုနေတဲ့ပိုက်ကျော်ချင်းချစ်ကြတဲ့ကစားသမားတွေရောဝါသနာရှင်တွေရောအကုန်လုံးပေါ့နော်ဟုတ်ကဲ့ပိုက်ကျော်ချင်းမြမလေးရေးတင်ပိုက်ကျော်ချင်းသမားတယောက်ဖြစ်ဖို့အတွက်တကယ်လည်းအခြေခံရှိတယ်တကယ်စိတ်ပါဝင်စားတယ်ဆိုရင်မြန်မာနိုင်ငံပိုက်ကျော်ချင်းအဖွဲ့ချုပ်မှာရှိတဲ့ပုံကိုတူဦးပဲဖြစ်ဖြစ်မြမလေးရေးစင်တွေပဲဖြစ်ဖြစ်ချိတ်ဆက်ပြီးတော့ကျွန်တော်တို့အချိန်မြေးဆက်တယ်လို့ရပါတယ်ဟုတ်ကဲ့ပါအကစားဝန်ကြီးဌာနကလည်းရုပ်ကန်နေပေါ့လူငယ်ကစားသမားလေးချင်းရေစခန်းကြီးတွေကိုမြို့တော်တော်များများမှာရှိရအောင်တွေ့သိရပါတယ်ချိတ်ဆက်ပေးနိုင်ပါတယ်လိုအပ်တဲ့ကူညီပံ့ပိုးမှုရှိရင်လည်းလုပ်ပေးရမယ်ဆိုရင်လည်းအတက်နိုင်ဆုံးကျွန်တော်တို့ကဟိုကူညီပံ့ပိုးသွားမှာပါဟုတ်ကဲ့ပါတေချာပေါက်လုပ်မှာပါဒီကိစ္စကဟုတ်ကဲ့ပါကောင်းပါတော့ဒါတော့မျိုးသက်တဲ့နဲ့ပတ်သက်တဲ့ကိစ္စအနောက်စော့ကျင်တဲ့ကလေးတွေအတွက်လည်းအားတက်စရာနော်ဟုတ်ပါတယ်ဗျဟုတ်ဟုတ်ဟိုတော်တော်လေးလည်းမေးတာတော့စုံပါပြီဒါမဲ့နောက်ဆုံးကျွန်တော်သိကျင်တာလေးတစ်ခုတော့ရှိပါသေးတယ်ဟုတ်ကဲ့ဒါပါလဲဆိုတော့ကျွန်တော်တို့တည်တလောက်ဆိုရင်အခုကျွန်တော်တို့ရဲ့အဓိကပြိုင်ဘက်နိုင်ငံတွေပေါ့မလေးရှားတို့ဟိုယူရီးယားတို့ဆိုလို့ရှိရင်ဟိုယူရီးယားဆိုရင်တိုင်ပွဲတွေအများကြီးတယ်တစ်နှစ်ပတ်လောက်เนาะမလေးရှားဆိုလို့ရှိရင်ဟိုကျွန်တော်တို့ဘောလုံးလိုမျိုးပဲလိတောင်ရှိတယ်ပေါ့เนาะပိုက်ကျော်ချင်းနဲ့ပတ်သက်ပြီးအဲ့လိုမျိုးဆိုတော့အဲ့လိုမျိုးကိစ္စလေးတွေရောမြန်မာနိုင်ငံပိုက်ကျော်ချင်းအဖွဲ့ချုပ်အနေနဲ့ထပ်တူမဟုတ်တော့ပါဘောเนาะတခုခုလုပ်ဖို့အစီအစဉ်ရှိလားဆိုတာလေးတစ်ချက်လောက်အဲ့ဒါလည်းရှိပါတယ်ဗျအခုကျွန်တော်တို့ပြည်ရောင်းချင်းအဖွဲ့ချုပ်ကဟိုအစ်စ်ပေါ့နော်ကျွန်တော်တို့အပါဝင်ပေါ့ဟိုမြန်မာလေယူသင်ဟောင်းနေရှိပါတယ်တကယ်စီနီယာကြီးတွေပါဟုတ်ကဲ့
နိုင်ငံကျော်ကစားသမားတွေတကယ်အောင်မြင်ခဲ့တဲ့ပုံစံတွေပါပါတယ်အမှုဆောင်တွေထဲမှာသူတို့ဥဆောင်ပြီးတော့ဒီလိပေါ့နော်ကလပ်ပေါင်းစုံပြိုင်ပွဲကြီးလို့ဖို့ကျွန်တော်တို့ဆွေးနွေးတာတွေပြင်ဆင်တာတွေလုပ်နေတာရှိပါတယ်လုပ်ထားပြီးသားပါစီမံကိန်းကြီးမှစတော့စနေပြီပေါ့နော်ဆွေးနွေးနေကြတယ်ဒါပေမဲ့ဘာတော့တွေ့လဲဆိုတော့ဟိုတနိုင်ငံလုံးတိုင်းတာနဲ့လိပြိုင်ပွဲဖြစ်ဖို့ဆိုတာဟိုကလပ်အသင်းတွေပေါ့ဥမာလိ3កောင်ဆိုဒီအဖြစ်ပေါ့နော်ဥမာဆွေချင်းလုံးပါမယ်လိ3កောင်ပါစသည်အဖြစ်ပေါ့အများကြီးရှိပါတယ်ဟိုကြီးစားပိုက်ကြောချင်းလောကမှာအခုဝါတကယ်ဝါသနာပါတဲ့ပုံကိုယ်တွေကိုကျွန်တော်ကွင်းထဲထိကျွန်တော်ရောက်တယ်ဟိုတနေ့က39ပွဲဆိုလဲကျွန်တော်တွက်ကြည့်ပါတယ်ကျွန်တော်အထုတ်ကလေးဆောင်းတယ်တွက်ကြည့်ရဲ့အဲ့ရဟိုကြီးမှုကျင်းပါတဲ့ဟိုဥပြောင်းတို့ပေါ့နော်ဓာမျိုးတွေကိုကလပ်အသင်းတွေလို့ခံယူထားပြီးတော့သူတို့အလွတ်တန်းသူတို့ကသူတို့သဘောတဘာဝရသူတို့ပတ်စံသူတို့စိုက်ပြီးဒါကိုဝါသနာပါလို့လို့လာအဲ့ဒီလူတွေနဲ့ကျွန်တော်တို့ဆွေးနွေးပါမယ်ပူးပေါင်းပါမယ်တနိုင်ငံလုံးမှာဟိုပေါ်လာဖို့ဆိုတာကတော့အဓိကကျွန်တော်တို့ကပြည်ပြိုင်ပွဲလို့သတ်မှတ်ရင်မှတ်ပုံနဲ့လောက်ရပါတယ်။သူကတင်းခွဲ့စီမင်းအရာပေါ့နော်။ဟုတ်ကဲ့ပါ။ဟိုလှုပ်ထုံးလုံးကြီးတွေအရာတင်းခွဲ့မှတ်ပုံနဲ့လောက်ရပါတယ်။အဲ့မှတ်ပုံနဲ့လုပ်ပြီးရင်ကစားသမားစီးရင်ပြီးတော့သူတို့ရဲ့ဒီတကယ်ပဲဒီကလပ်ကိုထောင်ပြီးတော့ထောင်မဲ့ main sponsor ပေါ့နော်။ဟုတ်ကဲ့ပါ။သူရဲ့ဝါသနာပါမှုနဲ့ရင်းနှီးမြှုပ်နှံမှုကလည်းအရေးကြီးတော့ကျွန်တော်တို့ကဒါတွေကိုကြောက်တော့တစင်ချင်းစီလှုပ်သွားအောင်ပါပေါ့နော်။ဟုတ်ကဲ့ပါ။အရင်ဆုံးတော့ကျွန်တော်ထင်ပါတယ်အခုဒီ sky နဲ့ပွဲပြီးရင်အဖွဲ့ချုပ်ဥက္ကရာဖလာလောက်ပါမယ်ဟုတ်ကဲ့ပါနောက်တော့ကြိုတင်ပြီးတော့ဒီနေရာကနေကြီးညာပေးရသည်နေပြီးတော့မှကျွန်တော်တို့ဥက္ကရာဖလာပြိုင်ပွဲလောက်ပါမယ်ဟုတ်ကဲ့ဆိုတော့အဲ့ပြိုင်ပွဲပြီးသွားရင်ဆော့ဆော့ပြောတဲ့အဲ့မှလည်းသူကလပ်ပေါင်းစုံလိုမျိုးပေါ့နော်အပြင်နော်ဒါတော့ဟိုအတိတ်လို့ဆိုရင်ငယ်တော့အပြင်အသင်းတွေလည်းပြိုင်လို့ရတယ်ထင်တယ်ဟုတ်လားသူကဥက္ကရာဖလာဆိုရင်အပြင်ကအသင်းတွေလည်းပြိုင်လို့ရတယ်ဟုတ်ကဲ့တနိုင်ငံလုံးတနိုင်ငံလုံးဝင်ပြိုင်လို့ရတယ်ဒါပေမဲ့သူကသူ့စီမင်းစည်းကမ်းလေးရှိတာပေါ့ဟုတ်ကဲ့25နှစ်အောက်ဖြစ်မလားမဝမ်းစီဆိုရင်ငောအရှာကိန်းစီကိန်းလေပြည့်စင်ဆိုတာဝမ်းစီလို့သတ်မှတ်တယ်ကျွန်တော်နိုင်ငံမှာဒီလိုဖြစ်နေတာပေါ့နော်အခုဝန်ကြီးဌာနပေါင်းစုံပြည်내တိုင်းပြိုင်ပွဲဆော့တယ်25နှစ်ယောက်သတ်မှတ်ထားတယ်ဒါမှစီကန်းအရာသူကအဲ့သူတို့မှထည့်ထားတဲ့ဒီပြိုင်ပွဲကျင်းပရေးတာဝန်ရှိတဲ့ဌာနတွေပဲဘလို့ထည့်ထားလဲဆိုတော့ဝမ်းစီသတ်မှတ်လိုက်တယ်ဟုတ်ကဲ့ပါပြည်내တိုင်းမှာသူကကြတော့မှီတယ်ဗျာဒီကော22နှစ်တော့မပြည့်သေးဘူးအဲ့နီးနီးပဲရှိသေးတယ်ဒါမှသူကအခုလက်ရှိမှာ3နိုင်ငံပြိုင်ပွဲကြီး3ခုကိုတစ်နှစ်ထဲမှာကစားဝင်ရခဲ့တော့သူကကစားလို့မရတော့ဟုတ်အဲဒါကတော့တပိုင်းပေါ့နော်ဟုတ်ကဲ့အဲ့တော့စီမင်းစည်းကမ်းတွေတက်မှတ်တဲ့နေရာတွေမှာလဲအဲကျွန်တော်တို့ကစားသမားတွေအတွက်အနှောက်အယှက်တွေအခက်အခဲတွေကစားသမားတွေအတွက်ပေါ့အဲကစားသမားတွေကိုမွေးမြူထားတဲ့ပိုင်ဆိုင်ထားတဲ့အသင်းတွေအတွက်ပေါ့အခက်အခဲတွေရှိတာကိုတွေ့ရတယ်ဒါပေမဲ့ဒါလဲကျွန်တော်တို့အချိန်တစ်ခုတော့ယူပြီးတော့ကျွန်တော်စူးစမ်းညှိနှိုင်းပြီးတော့ပြင်ဆင်มาပါဟုတ်ကဲ့ပါဗျာဟုတ်ဟုတ်ဒါတကယ်ကျွန်တော်ပိုက်ကြော်ရှင်လောကအတွက်ကောင်းမွန်တဲ့အစီအစဉ်လေးပေါ့နော်မဖြစ်မနေလဲလှုပ်တင်တယ်ဟုတ်ကဲ့တကယ်ကိုဖြစ်ပေါ်လာလို့ရှိရင်လည်းအကျိုးရှိမဲ့အရာတွေပါဟုတ်ကဲ့ဟုတ်ကဲ့ပါအဲ့ဒီအတွက်ကောဘလို့အထောက်ပံ့နေအခုထပ်ပို့ရော့ဘာတွေလိုအပ်တယ်လို့ထင်လဲဗျဒီလိုဗျကျွန်တော်တို့ငငယ်တုန်းကဟုတ်ကျွန်တော်တို့ကကျွန်တော်ကဒီကစားနည်းကိုအမတန်ခုံမင်ခဲ့တဲ့လူတစ်ယောက်ပါဟုတ်ကဲ့ပါဆိုတော့ဟိုအခြေအနေတစ်ခုရတာကျွန်တော်တို့ကဆက်မလုပ်ဖြစ်တော့တာပေါ့နော်ဟုတ်ကဲ့ပါဟိုဆွန့်လွတ်ခဲ့လိုက်တယ်ပေါ့ပြီးတော့မှကြီးလာတော့မှတခါပြန်ကစားတာပေါ့အကျမရေးရဆိုပြီးတော့အဲ့တော့ဘာတော့တွေ့လဲဆိုတော့ကျောင်းငယ်တုန်းကပြိုင်ပွဲတအားများတယ်ဟုတ်ပါတယ်အမျိုးသားကစားပွဲတော့ရှိတယ်အိုလံပစ်ပွဲတော့ရှိတယ်ဟုတ်ကဲ့ဟိုလွတ်လပ်ရေးပွဲရှိတယ်ဖွဲ့ချုပ်ဥက္ကဌဖလားရှိတယ်ဝန်ကြီးဌာနပေါင်းစုံရှိတယ်ဟာမြိုင်းဆိုင်ပြီးတော့ပြန်ဆိုင်မှုကလည်းပြင်းထန်တယ်ဟုတ်အဲ့ဒီအားထုတ်တို့ကျွန်တော်ငငယ်လေးကတိတာဟုတ်ကဲ့အဲ့တိတာအဲ့တော့ပြန်ဆိုင်မှုတွေပြင်းထန်တဲ့နေရာမှာဘာအသာချက်သွားတွေ့လဲဆိုတော့ဝန်ကြီးဌာနကပလေယာတွေကိုဝန်ကြီးဌာနပေါင်းစုံပြန်ဝဲလို့ဆိုတော့သူပလေယာတွေဆိုတော့လက်ကတွေပေးပြီးတော့ခန့်လာတာဟုတ်သူတို့လေခန့်လာတော့အသင်းတိုင်းမှာပြန်ဆိုင်မွေးတာဟုတ်ပြန်ဆိုင်မွေးတာအခုနောက်ပိုင်းအမျိုးသားအစားပေါ်တော့ကြီးပျောက်သွားတယ်အခုမကြခင်မှာတော့ပြန်ချင်းပဖို့ရှိရလို့ကျွန်တော်သိထားပါတယ်ဟုတ်ဟုတ်အဲ့တော့ဝန်ကြီးဌာနတွေကအခုတော့ပြန်လုံနေပြီဟုတ်ဝန်ကြီးဌာနပေါင်းစုံပြန်ဝဲလို့တယ်ဗျာဟုတ်ကဲ့ပါလုံးလဲအချိန်မှာအခုလုံးမယ်လဲဆိုလဲဆိုတော့ကစားသမားတွေကသူတို့တွေလည်းသူတို့ရဲ့ဌာနတွေကလည်း budget တွေနဲ့ပေါ့ဗျာဝန်ထမ်းခန့်လာပဲခက်ခဲရှိကောင်းရှိမယ်လို့ကျွန်တော်တို့ထင်ပါတယ်ကစားသမားတွေကမရှိတော့ဘူးဟုတ်ဟောပြန်ဝဲလုံးမယ်လဲဆိုလိုက်ရှာလိုက်ရှာလိုက်ရှာဆိုတော့ကို့အသင်ကမတောင့်တင်းတာတွေလူအင်အားမပြည့်တာတွေဒါမျိုးတွေဖြစ်လာတာပေါ့နော်ဟုတ်ကဲ့ပါအဲ့တော့ကစားသမားတွေကလည်းသူတို့ရဲ့အကျိုးခံစားခွင့်တွေကလည်းဝန်ကြီးဌာနတွေကခန့်ထားမှဒီလစာလေးရမှအများဆုံးရရင်ခြံကုန်ရ3သိန်းပေါ့ဗျာဟုတ်ပါတယ်ဒါပေမဲ့ဒီကစားသမားတစ်ယောက်အတွက်ဒီတစ်လ3သိန်းဆိုတာကလည်းများလည်းမများဘူးနည်းလည်းမနည်းဘူးဟုတ်ကဲ့ဝန်ကြီးဌာနကလည်းအဲ့ဒါကိုပေးဖို့တကသူမှလည်းသူတို့ဘတ်ဂျက်အရာပေါ့နော်သူတို့မှလည်းခက်ခဲရှိတာတွေ့ရတယ်တကယ်တော့ဝန်ကြီးဌာနပေါင်းစုံမှာဝန်ကြီးဌာနတွေကအခုလိုပဲအရင်တော့လိုပဲကျွန်တော်ငယ်တော့လိုပဲကစားသမားတွေကိုမွေးပြီးတော့လစာတွေပေးပြီးတော့ပုံမှန်လေ့ကျင့်နေမယ်ပြိုင်ပွဲတွေကလည်းအဖွဲ့ချုပ်ကလည်းလုပ်မယ်နိုင်ငံတော်ကလည်းလုပ်တယ်ဝန်ကြီးဌာနတွေကလုပ်မယ်ဆိုရင်ကျွန်တော်တို့ဒီကစားနည်းကတော့ပြန်ပြီးတော့အသက်ဝင်လာမှာပါဟုတ်ကဲ့ပါဟုတ်ဟုတ်ဒါဆိုရင်တော့ဒါဒီနေ့ကျွန်တော်တို့ဆွေးနွေးခဲ့အချက်အလက်တွေကတော်တော်လေးလည်းစုံသွားပြီပေါ့နော်ပေးသက်တွေလည်းဒီကြပို့ပြီးတော့သိကျင်တာမရှိတော့ဘူးလို့ကျွန်တော်တော့ထင်ပါတယ်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့အခုလာမယ့်21ရက်နေ့28ရက်နေ့မှာကျင်းပပြုလုပ်မယ့် Skynet ဗ
ဖိတ်ခေါ်ပလာပြိုင်ပွဲအတွက်လည်းဟိုပြီးသက်တွေကိုအမှားစကားဟိုဘယ်လိုပြောမလဲပြောချင်တဲ့စကားလေးရှိလို့ရှိရင်ပြောကြပေးပါအောင်အဖိတ်အနေနဲ့ဟုတ်။အော်မြန်မာနိုင်ငံတဝမ်းလုံးမှာရှိတဲ့ပိုက်ကြောချင်းကိုဝါသနာပါကြတဲ့ချစ်ခင်ကြတဲ့ဝါသနာရှင်တိုင်းကစားသမားတိုင်းအားလုံးကိုဒီနေ့ကနေပြီးတော့ဖိတ်ခေါ်ပါတယ်22ရက်နေ့ရင်စပြီး28ရက်နေ့အထိ Sky နဲ့ပိုက်ကြောချင်းဖလားပြိုင်ပွဲကြီးကိုအားပေးကြပါဦးလို့ဒီနေ့ကနေမြေတားရက်ခံပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။ဒီလိုမျိုးကျွန်တော်အချိန်ပေးပြီးတော့ဒီနေ့ကဒီလိုင်းအောင်ဆွေးနွေးပေးတဲ့ကိုတို့တောင်းအောင်လုပ်အောင်အထူးပဲကျေးဇူးတင်ပါတယ်ရှင်။ဟုတ်ကဲ့ပါ။ကျွန်တော်တို့ကလည်းကျေးဇူးတင်ပါတယ်ကျွန်တော်တို့ပြောခွင့်ရတဲ့ဟာလေးတွေကိုတနိုင်ငံလုံးတိုင်းနာနဲ့ပြောခွင့်ရတာကတကယ်ကိုကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါဗျာ။ဟုတ်ကဲ့ပါ။ပေးသားများအခုဆိုရင်တော့ကျွန်တော်တို့ဒီနေ့မှာပေးသက်တွေအတွက်ဥတည်ပြီးတော့ပြုလုပ်ပေးခဲ့တဲ့ဘိုက်ကျော်ချင်းကစားသမားတွေနဲ့အဖွဲ့ချုပ်ကတာဝန်ရှိတဲ့ကိုစော်လင်းတို့နဲ့အတူဆွေးနွေးခဲ့တဲ့ဆွေးနွေးခန်းလေးကိုတော့ကျွန်တော်ကဒီမှာပဲရန်သားခြင်းပါတယ်။နောက်ပြီးတော့အခုလာမဲ့27ရက်ကနေ28ရက်နေ့အထိကျင်းပပြုလုပ်သွားမယ်။ကျွန်တော်စကိုင်းဒက်ဖိတ်ခေါ်ဖလားဘိုက်ကျော်ချင်းပြိုင်ပွဲကိုလည်းကိုင်းတဲ့အထိလာရောက်အားပေးလို့ရတယ်လို့အဲ့ဒီပွဲစဉ်တွေကိုကျွန်တော်တို့ Skydive Sport 4နဲ့ Skydive Sport HD ရုပ်သံလိုင်းတို့မှာတိုက်ရိုက် live ထုတ်လွှင့်ပေးသွားမှာဖြစ်တဲ့အကြောင်းကိုကျွန်တော်ကပြောကြားရင်းနဲ့ကျွန်တော်တို့ရဲ့ season တင်ဆက်နေမှုဒီမှာပဲရန်သားကြပါတယ်ခင်ဗျာ။